အားလုံးပဲမင်္ဂလာပါကျွန်တော်အမေရိကန်မိတ်ကအတင်းတော်ရဲ့ဒေးလီဒီဗိုရှင်နယ်စင်ကနေပြီးတော့အားလုံးကိုကြိုဆိုတာဖြစ်တယ်ဟာလေလုယာဒီနေ့မှလည်းကျွန်တော်ရဲ့ဒုတိယရှင်နယ်ဖခင်နှုတ်ကပတ်တော်ကိုသူတို့ကခံယူဖို့အတွက်အားလုံးကိုဖိတ်ခေါ်ခြင်းနဲ့ဟာလေလုယာဒီနေ့နှုတ်ကပတ်တော်အားဖြင့်ကျွန်တော်တက်တာကိုကျွန်တော်ပြန်ပြီးတော့တည်ဆောက်ရအောင်ကျွန်တော်ဒီနေ့မှာဘာအကြောင်းပြောပ
ताने पता है पिरोचनो हुई गाच ने त्या दूजी मा सालू प्योरे खामा दी त्या दूजी मा सागा फ्यार के आ ओफ है बैते तुम प्यू खेरे योशु नो भ्यालू योशु खिकाला कोंबी नाओ तनी आप ये इलेला शिमिये ते पिदे शोलू मपोकें खिकाला तुई मा पिप्यत द्वारे अचाऊं यार लेट कुपिरे ये नुमरो इलेला लुमियो सुरा तके बे लुडे चाऊं यार आ ओफ नमई लखना रे योशु उसाऊ ने योशु उसाऊ सिताई रे खामा जंडू रे का สิชုံเนี่ยยันตูတွေကအမျိုးမျိုးအဖုံဖုံကြောက်ရွံ့ပြီးတော့ထွက်ပြေးရတယ်ခေါင်းဆောင်ကြီးကဥဆောင်ပြီးတော့သူတို့တိုင်းနိုင်ငံသူတို့ခြစ်တက်ကြနော်အောက်ဘောက်ကောင်းနဲ့နမိတ်လက္ခဏာမျိုးမျိုးကိုသူတို့ပြုတ်ခဲ့ကြတယ်ယောရမိကိုသူတို့တွေဖြတ်ချော်ခဲ့ကြတယ်ဒီနေ့စစ်တော်တိုက်တဲ့ခါမှာယေရိခိုတိုင်းကိုသူတို့တွေအမိတ်ပေးချပြီးဖြိုဖျက်ခဲ့ကြတယ်ယန်တူတွေကဣတိလလူမျိုးယောရှုဥဆောင
အမိတ်ပေးပြီးတော့နော်စစ်ဆက်တိုက်ဖို့အတွက်နေကိုရက်တန်းစိန်ဖို့အတွက်ယောရှုအမိတ်ပေးတဲ့ခါမှာနေရက်တန်းရတဲ့အထိအအိုးဖွဲ့ဖရားကဗိတ်သိက်အတုံးဖြူခဲ့တဲ့ခေါင်းဆောင်ရဲ့ခစ်ကာလကုန်ပြီးသွားတဲ့နောက်ပိုင်းမှာတရားသူကြီးမဆာဆိုတာရောက်လာတယ်။တနည်းအားဖြင့်ဖရားခင်နောက်တချီးမြောက်မဲ့လူတွေရန်အိုအချင်းအားလူအချင်းလုံးလို့ချီးမြောက်မဲ့ရှောလူဆိုတဲ့ဘရင်အားလည်းမပေါ်ဘူး။အဲ့ကာလမှာဖရားအတုံးဖြူခဲ့တဲ့အလင်းသန်းတွေရဲ့เจ้านี่ก็จ่อเปียขึ้นเลยบ้าจ่อจ่อลิ้นตันลงจ่อเปียขึ้นเลยဆိုအဲ့ဒီတရားသူကြီးခစ်ကာလကအလွန်ကိုဆုပ်ယုပ်တဲ့ကာလဖြစ်တယ်ဆိုတော့ကျွန်တော်တို့ရတယ်เนาะတရားသူကြီးမဆာကျွန်တော်နောက်ဆုံးခေါင်းကြီးတဲ့ခါမှာလူတိုင်းကတဲ့အဲ့ဒီခါမှာဖယားကိုမရှာကြဘူးတဲ့လူတိုင်းကကိုယ်စိတ်အထင်တိုင်းတက်ရှင်ကြတယ်တဲ့ကိုလုတ်ချင်တာကိုပဲကိုလုတ်ကြတယ်ကိုစိတ်ကိုပေါက်တဲ့အတိုင်းပဲအသက်ရှင်တယ်ကိုလုတ်ချင်တဲ့အတိုင်းပဲလုတ်ကြတယ်ဘာဖယားမျက်နှာမှလည်းမထောက်ဘူးကိုပြောချင်တာကိုပြောချလိုက်တယ်ကိုလုတ်ချင်တာကိုလုတ်ပလိုက်တယ်ကိုရင်စိတ်အလိုဆန္ဒပေါ်ပြတဲ့အချိန်မှာလူတိုင်းကလှုပ်ဆောင်ကြတယ်သူတို့ဦးဆောင်တဲ့ခေါင်းဆောင်ဆိုတာလည်းမရှိဘူးသူတို့ဦးဆောင်တဲ့တော့သူတို့တနည်းအားဖြင့်ဖျားကိုလည်းသူတို့တွေမရှာကြတော့ဘူးဖျားကိုလည်းအာမကိုတော့သူတို့စိတ်ကြိုက်အသက်ရှင်နေတဲ့ခေတ်ကာလမှာဖျားကတရားသူကြီးတွေကိုပေါ်ပြီးတော့အဲ့ဒီမောင်မိုက်အဲ့ဆိုးညင်းနေတဲ့အဲ့ဒီကြာရှုံးမှုတွေအဲ့ဒီခက်ခဲတွေအဲ့ဒီပြဿနာတွေညှင်းဆဲခြင်းတွေကြားထဲမှာဖျားကအဲ့ဒီမောင်မိုက်တွေထဲကနေပြီးတော့ကင်နှုတ်ပွဲအတွက်အလင်းတန်းတွေကိုဖျားကပေါ်ထွန်းစေခဲ့။ hallelujah အဲ့ဒီထဲကနေပြီးတော့ကျွန်တော်ဒီနေ့မှာပုဂ္ဂိုလ်တယောက်အကြောင်းကိုကျွန်တော်ပြောပြချင်တယ်။အောက်ဖို့ကောင်းတဲ့ဣတိလလူမျိုးတွေကအဲ့တရားသူကြီးမဆာမှာဖျားကသူ့ရဲ့တရားသူကြီးတယောက်ကိုပေါ်လာစေတယ်။အဲ့ဒီအလင်းတန်းအဖြစ်သူတို့ရဲ့တော့ရန်သူရဲ့ညင်းဆဲခြင်းရန်သူရဲ့ဖိနှိပ်ခြင်းရှုံးရှုံးနေတဲ့ဘဝကနေအဲ့တရားသူကြီးရဲ့ဥဆောင်မှုအားဖြင့်သူတို့တွေကပြန်ပြီးတော့ဖျားကောင်းကြီးပေးတဲ့လူမျိုးဖြစ်လာတယ်ဖျားမဆားတဲ့လူမျိုးပြန်ဖြစ်လာတယ်ရန်သူတွေကြောက်ရွံ့ပြီးတော့ရန်သူတွေကိုယ်တိုင်ထွက်ပြေးရတဲ့လူမျိုးပြန်ဖြစ်လာတယ်ဒါပေမဲ့အဲ့ဒီအလင်းတန်းကမိမ့်မိတ်သွားတဲ့အချိန်မှာပြန်ပြီးတော့ဣတိလလူမျိုးတွေကရန်သူလက်ထဲကိုပြန်ပြီးတော့ရောက်သွားတယ်နောက်ကျွန်တော်ဒီကာလမှာလဲကျွန်တော်အတ္တတာထဲမှာကျွန်တော်ကိုယ်တိုင်ဘလို့အလင်းတန်းလိုမျိုးကျွန်တော်တက်ရှင်မလဲမောင်မိုက်တဲ့ကာလဆုပ်ယုပ်တဲ့ကာလတော့မကောင်းတဲ့အရာတွေမြောက်များစွာပြင်းနေနေတဲ့ကာလမှာကျွန်တော်ကိုယ်တိုင်တရားသူကြီးတယောက်အနေနဲ့ကျွန်တော်ကိုယ်တိုင်ဒီမောင်မိုက်နေတဲ့တော့အမောင်ထုကိုဖြိုခွဲနိုင်မဲ့အလင်းတန်းတယောက်အနေနဲ့ကျွန်တော်အသက်ရှင်နိုင်ဖို့အတွက်ဘလို့အသက်ရှင်မှုပုံစံကိုကျွန်တော်တက်တာထဲမှာဖန်သေးယူရမလဲဆိုတဲ့အကြောင်းအရာကိုကျွန်တော်ဝင်ကားသွားခြင်းနဲ့ hallelujah နောက်ဒီလောကကြီးကတည့်တခြားဆုံးယုံမှုတွေနဲ့တည့်တခြားပုံပြီးခက်ခဲခြင်းတွေနဲ့တည့်တခြားနော်ရှုံးရှုံးမှုတွေနဲ့ဝမ်းနည်းစရာတွေနဲ့မြောက်များစွာတော့ငိုကြွေးစရာတွေနဲ့ကျွန်တော်တွေမြင်တွေ့ကြုံတွေ့နေရတယ်အဲ့ဒီချိန်ကာလမှာဖယားကကျွန်တော်ဒီနေ့တရားသူကြီးတွေကိုပေါ်သွင်းစေတယ်လို့ပဲကျွန်တော်အသက်တာထဲမှာလည်းဖယားကအဲ့ဒီမောင်မိုက်ထဲမှာကြာရှုံးမှုတွေခတ်သိမ်းထဲမှာရောက်နေတဲ့လူတွေကိုကယ်မဖို့အတွက်ဖယားကဒီနေ့တင်းနဲ့ကျွန်တော်အလိုရှိတာဖြစ်တယ်hallelujah ကျွန်တော်ဒီရာလေးကိုလေ့လာတဲ့ခါမှာကျွန်တော်အရင်ကကောင်းကြည့်ဖြစ်တယ်ကျွန်တော်တို့အားဖြင့်ယနေ့ကြုံတွေ့နေရတဲ့ယောဂါတွေထဲကနေကျွန်တော်တို့အားဖြင့်အဲ့ဒီလူတွေကလွတ်မြောက်ဖို့ကြောင်းဖြစ်လာလိမ့်မယ်ဒီပြဿနာတွေကြားထဲမှာဒီခက်ခဲတွေကြားထဲမှာကြုံတွေ့နေရတဲ့သူတွေကကျွန်တော်တို့အားဖြင့်ဖခင်ကယ်မခြင်းနဲ့ hallelujah ဒီနေ့
ကျွန်တော်တိုင်းနိုင်ငံမှာကြုံတွေ့နေရတဲ့ဒီမြောက်မြားကျွန်တော်ယောဂါတွေကြားတဲ့ကနေဖခင်ကတင့်အားဖြင့်ကျွန်တော်အားဖြင့်အဲ့ဒီလူတွေကိုကျမ်းမာခိုင်းစေခြင်းနဲ့ဟာလေလုယာဖခင်ကျွန်တော်ကိုအတုံးပြုခြင်းနဲ့အဲ့ဒီမောင်ပိုက်တွေကြားထဲမှာစာရန်ရဲ့ညင်းဆဲမှုတွေကြားထဲမှာရန်တူရဲ့ဖိနှိပ်ရေးမှုတွေကြားထဲမှာတကယ်ကိုဝမ်းနဲ့ခြင်းနဲ့ကြေကွေးနေတဲ့လူတွေကိုကူမဖို့အတွက်ဖိမဖို့အတွက်လမ်းပြဖို့အတွက်ဆွဲတူဝေးဖို့အတွက်ကျွန်တော်တို့ကိုဖခင်ကပိတ်တိတ်ပြီးတော့အတုံးပြုခြင်းနဲ့ဒါဆိုရင်ကျွန်တော်တွေဘလို့အတ္တတော်ပြင်ဆင်ပြီးတော့ဒီကာလမှာတက်ရှိမလဲ hallelujah ကျွန်တော်ကိုယ်တိုင်ဒီယုံကြည်သူဖျားသားပြောပြီးတော့ကျွန်တော်ကိုယ်တိုင်ဒီနေ့ဆုံးယုတ်တဲ့အမောင်ထုတဲမှာကျွန်တော်ကိုယ်တိုင်ရောပါသွားတဲ့သူတွေမဖြစ်ပဲနဲ့အဲ့ဒီအမောင်ထုတဲမှာဒီနေ့ချင်းလေနေတဲ့သူတွေအဲ့ဒီဂျန်သူရဲ့ဖိနှိပ်မှုတွေမှာရှုံးရှုံးမှုတွေကြုံနေရတဲ့လူတွေညင်းဆဲမှုတွေကြုံနေရတဲ့သူတွေခက်ခဲခြင်းတွေမှာကြုံတွေ့နေရတဲ့လူတွေကိုကျွန်တော်တွေကဖျားရဲ့တကူတော်ကိုအသုံးပြုပြီးတော့ကျွန်တော်တွေကူညီမဆာကယ်ထုတ်ဖို့တဲ့ဖျားခင်ကကျွန်တော်တို့ကိုဒီကာလမှာတရှင်စေတာဖြစ်တယ် hallelujah ဒီနေ့ကျွန်တော်ကွာပေးခြင်းနဲ့ဒီကိလို့များဒီနေ့တင်ဒီနောက်ဘာတော့ခံယူနေတင်းတတတမှာတကယ်ညင်းဆဲချင်းခံနေရတယ်ယောဂါရဲ့ဖိနှိပ်ချင်းမှာတင်ခံနေရောက်နေရတယ်ဆိုဒီနေ့ဒီနောက်ဘာတော့နားထောင်နေတင်လူမြောက်ချင်းရလိမ့်မယ် hallelujah တင်ကိုယ်တိုင်လူမြောက်ရုံမကဘဲနဲ့အဲ့ဒီမောင်မိုက်တွေချားထဲမှာဖိနှိပ်ချင်းခံနေရတယ်လူတွေကိုပြန်ပြီးတော့ကယ်မနိုင်တဲ့ဆွဲထုတ်ဆွဲခေါ်နိုင်တဲ့ဆွဲထုတ်နိုင်တဲ့တရားသူကြီးတယောက်အလင်းတန်းတယောက်အနေနဲ့ဘုရားတင်ကိုအသက်ရှင်စေလိမ့်မယ် hallelujah ညောကျွန်တော်ဒီနေ့ဘုရုကြောင်းလေးကိုကျွန်တော်အခြေခံပြီးတော့ဝင်ကသွားခြင်းလဲဆိုတော့တရားသူကြီးမဆာခန်းကြီးစက်တိတ်မှာပါတယ်ရေပတဆိုတဲ့ပုဂ္ဂိုလ်တရားရဲ့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်ဝင်ကသွားခြင်းလဲ။နောက်အချက်၅ချက်ကိုတော့အခြေခံပြီးတော့ကျွန်တော်ဒီနေ့မှာကြွားပေးသွားခြင်းလဲ။ရေပတရဲ့အဓိပ္ပာယ်ကပါလဲဆိုတော့ to open to release hallelujah ဖွင့်ဖို့ဝင်တော့ဖြစ်တယ်။ဘာပေးကနေလွတ်မြောက်ပေးဖို့ဝင်တော့ဖြစ်တယ်။ဘယ်ကနေလဲဒီနေ့ယန်သူရဲ့ဖိနှိပ်ခြင်းယန်သူရဲ့ညင်းဆဲခြင်းယန်သူရဲ့နှိပ်စက်ခြင်းတွေကနေပြီးတော့ဒီလူတွေကို release ပြန်ပြီးတော့ကယ်ထုတ်ဖို့ဝင်တော့ပြန်ပြီးတော့မဆာဖို့ဝင်တော့ရေပတဆိုတဲ့တရားသူကြီးကိုဘုရားကစပြီးတော့ယူနှုတ်အသုံးပြုတယ်ဆိုရအောင်ကျွန်တော်တွေ့ရတယ်။ညောင်ဘုရားခင်ကလည်းဒီနေ့ကျွန်တော်ပြပြချင်တယ်။ဒီနေ့ငိုကောင်းကင်ဒင်းကားတွေဖွင့်ပွားတော့ဘုရားပြုတဲ့နမိတ်လက္ခဏာတွေဖွင့်ပွားတော့ကျွန်တော်တို့ကိုဘုရားကအသုံးပြုရမယ်။ To open hallelujah ဖွင့်ပွားရတော့ hallelujah to release ဒီနေ့ချုံနှောက်ချင်းခံရတဲ့သူတွေရန်သူရဲ့နော်ဆာရမန်ရဲ့ဖိနှိပ်ခြင်းယောဂအမျိုးမျိုးရဲ့နှိပ်စက်ခြင်းညှင်းဆဲခြင်းတွေမှာရောက်နေတဲ့သူတွေကိုလွတ်ချင်းခွင့်ပေးဖို့တော့ဘုရားခင်ကကျွန်တော်ကိုဆေးလွှတ်ထားတာဖြစ်တယ်။နောက်ယေဖတာရဲ့အသေးပဲအဲ့ဒါပဲဖြစ်တယ်။နော်ရေပနာဆိုတဲ့ပုဂ္ဂိုလ်ကကျွန်တော်တွေ့ရတယ်နော်ကျွန်တော်ခန်းကြီး7ပိုက်ငယ်7ကိုကျွန်တော်ဖတ်ချင်တယ်ကိလမျိုးသားရေပတာခွန်အားကြီးသောသူရဲ့ဖြစ်သူအဘကကိလသူ့အမိကပီရဆာဖြစ်ကျွန်တော်ရေပရာအကြောင်းကိုတွေ့ရတယ်တင်းချက်နေနဲ့ရေပတာဆိုတာကတန်မှန်လူတော့မဟုတ်ရေပတာဒီတဲ့ခွန်အားကြီးသောသူရဲ့ဖြစ်တဲ့ Mighty Warrior Hallelujah ခွန်အားကြီးသောသူရဲ့ဖြစ်တဲ့သူကအမလူမဟုတ်ဘူးတောင်ကျွန်တော်ပြောပြချင်တယ်ဒီကာလမှာကျွန်တော်ဘလို့အစ်ချက်နေလေဘလို့တက်ရှင်ရမလဲဆိုတော့တရား sorry ခွန်အားကြီးတော့သူရဲ့လိုမျိုးကျွန်တော်တက်ရှင်ရမယ် hallelujah အေးရမကြောက်ရွံ့တုန်လှုပ်နေတဲ့သူတွေမဟုတ်ဘဲနဲ့ရှေးရချင်းနဲ့ရှေးတိုးရတဲ့သူဘာမဆိုဖျားသွေးရင်ဆိုင်မယ်ဘာမဆိုဖျားပြောလာလေရဆိုရင်လုံးမယ်ဆိုတဲ့အတ္တနဲ့ကျွန်တော်စကပ်ပြီးတက်ရှင်ရမှာဖြစ်တယ်ကျွန်တော်ဒီကာလမှာကြောက်ရွံ့ချင်းနဲ့တုန်လှုပ်ချင်းနဲ့နော်ဟိုထွက်ပြေးနေရမယ့်ကာလမဟုတ်ဘူးhallelujah ရှင်ချင်းနဲ့ကျွန်တော်တက်ရှင်ရမယ်အာကြီးလေလို့ပြောတဲ့ခါမှာခွန်အာကြီးလို့ပြောတဲ့ခါမှာဘလာတောက်တာကိုပဲပြောတာမဟုတ်ဘူး hallelujah ဘလာတောက်ဖို့လဲလိုပါတယ်ဒါမဲ့ကျွန်တော်ပိုခွန်အာကြီးရမရပါတယ်ဝိညာဉ်ရမှာကျွန်တော်အာကြီးဖို့လိုရတယ်ဒီကာလမှာဝိညာဉ်မှာကျွန်တော်တို့ကနှုံချနေလို့ဝိညာဉ်မှာချင်းနေတဲ့သူမဖြစ်ဖို့အတွက်အရေးကြီးတယ်ဝိညာဉ်ရမှာကျွန်တော်တို့ကအာကြီးတဲ့သူတွေဖြစ်ဖို့လိုတယ် hallelujah ဖခင်တဲ့ mighty warrior တွေဖြစ်ဖို့လိုတယ် hallelujah စစ်တိုက်ဖို့အတွက်နောက်ဆုံးတော့ကာလရဲ့ပွင့်တွေဝင်ပွင့်အတွက်နောက်ဆုံးတော့ကာလာရဲ့ရှိတ်တိတ်ပွင့်ကိုဝင်ပွင့်အတွက်ပြင်ဆင်နေသူရေးရေးတောက်လောင်ချမ်းပြင်းနေ Oh fire ဖြစ်နေသူတွေဖြစ်ဖို့လိုတယ် hallelujah ဘာမဆိုဖရားအတွက်လှုပ်ဆောင်ပွင့်အတွက်မကြောက်မယွတ်မတုံမလို့ပဲတဲ့ဖရားအတွက်ဘာမဆိုလုပ်မယ်ဆိုတဲ့ယုံကြည်ခြင်းနဲ့ကျွန်တော်တွေတက်ရှိရမယ့်ကာလဖြစ်တယ်ကြောက်ရွံ့နေရမယ့်ကာလမဟုတ်တုံလို့နေရမယ့်ကာလမဟုတ်ကျွန်တော်တွေစဉ်းစားတူဝင်နေရမယ့်ကာလမဟုတ်ရေးရင်ခြင်းနဲ့အတ္တတော်ပြင်ဆင်နေရမယ့်ကာလဖြစ်တယ်hallelujah ရှင်းတိုးရမယ့်ကာလဖြစ်တယ်ဟာငါနောက်ဆုံးရင်ကောင်းမလားငါထွက်ပြေးရင်ကောင်းမလားငါပုန်းနေကောင်းမလားအဲ့လိုမျိုးစဉ်းစားနေရမယ့်ကာလမဟုတ်ဘူးရေးရင်ချင်းနဲ့ရှင်းတိုးရမယ့်ကာလဖြစ်တယ် hallelujah ဘုရားရဲ့နိုင်ငံတော်အတွက်ဘလို့အခြေအနေမျိုးဆိုငါလုပ်မယ် hallelujah ငါဒီလိုအခြေအနေတွေကြားထဲမှာငါဘလို့လှုပ်ဆောင်မလဲရှားတဲ့နီးလန်းတဲ့ဘုရားရဲ့မှုတော်မြတ်ကိုကျွန်တော်လှုပ်ဆောင်မယ် hallelujah ကျွန်တော်ဝင်ကမပြောဆိုမယ်ဘုရားရဲ့ကောင်းမြတ်ခြင်းကိုရှားတဲ့သူတွေကိုနော်ရှားနေတဲ့တော့ကျွန်တော်တွေခွန်အားရေးရင်ချင်းနဲ့ကျွန်တော်တွေပြောထုတ်ရမယ်ဝင်ငှားရမယ်အမှုဆောင်ရမယ်ကာလဖြစ်တယ်ဟာလေလုယာဒါကြောင့်တစ်ချက်နေနဲ့မောင်မိုက်နေတဲ့
जारे मा अलेन तंडी आउं ने चोंते शिमों दो चुनो कोरें शेयिं बोलूरे चुनो कोरें शी तो येरे तुरे पी बोलूरे माइजी वॉरियरे पी बोलूरे हालेलुया कुक चाऊने मा नो ओ तुम या तें प्यो तुम या मा काऊ चाऊ शॉप प्यो ने आमे काला मो फ़ायाये नमी लखना को शेयिं चिने तत्ते खन प्यो सो विंगा आमे काला पिने हालेलुया शेयिं चिने फ़ायाये मुरो को लुक सवा में काला पिने ना चुनो टीचर ने बिब्या चिने चुनो रे भाव चाऊ ने आले भागो तोंलो ने आले दिने จโนรอัตตากะเยปะตะลุမျိုးပဲခုအားကြီးတော့သူ့ရဲလို့မျိုးကျွန်တော်အတ္တတာပြင်ဆင်ရမယ်ဖယားအတွက်စင်တဲ့ရှိတယ်တောင်ဖယားကမောရှေ့ပြင်းတော့ဘိုင်းမှာယောရှုကိုတုံးပြုခါနေပါပြောလေအာယူပြီးတော့ရဲရင်ချင်းရှိပါတတ်တိရှိစမ်းမှာမင်းကောင်းဆောင်ကိုပိတ်တိတ်တော့မင်းဟောင်ကပိတ်တိတ်မယ်ဆိုရင်ယုံကြည်ချင်းရှိပါရဲရင်ချင်းနဲ့မင်းတော်ပါရဲရင်ချင်းနဲ့အင်လူတွေကိုဥစ္စာမှာရဲရင်ချင်းနဲ့မင်းတမ
तम्यो भी तम्यो तू आऊं भैंसे ने यंतुरे नो ठीक है लू ब्लूची लो म्यो चीरे यंतुरे को तू आऊं नहीं केरे हालेलुया आमले लू म्योरे को तूने पालाले लूरी का चौयुं चाबे में तू गानो ये इंचने गानो शीशे तो में गानो बेडो में नो मसाबु हालेलुया नो टर्निंग बैक गानो नो सोचा चाऊ मशीव भैया तो गानो सलो में हालेलुया दी कलामा चनो गाँव साउने पियो तो सिंटर चाने हमें कलाम हो हालेलुया शीशे तो भी हो ये इंचने भाम सो भैया तो लोग सामे कला फिरे पाचाऊ ने दी कला का अम्माऊ सोच फिरे तीने तीने चनो अत्यता ती माऊ चू ठे मा नि म्यो नि रे तू रे म्यो म्यासवा लोवाते ती लो नि से छि नि जारे मा सरे फी नि छि नि जारे मा योगा म्यो म्यो जारे मा नि से छि खान या रे तू रे को लु म्यो से बो ने फया ये तको ने ये यिन छि ने अमु रो साउ मे दिने दिने छनो को फया लो रे हालेलुया ते जाओ त्या तु जी को मा साउ त्या तु जी मा साउ छि रे का मा छि बा अयान जी को नो अयान जी तरो रे हो यो बन से आ छि मे सो अयान जी नो तू म्यारे ताने दुरी में बाव आने दुरी फिरे तब मैं तेरे पापी ले ये इंचने प्यार मूरो को लोग समझा रहे ठे बोला अम्योरी में भी मैं ये इंचने प्यारे कोई काम चिपो मत तू लोग समझ के रे किना किना तू का आने दुरी फिरे तब मैं ये इंचने प्यार लोग कहने या को तू लुयो तो यार है जंडुरी को तू ऑनलाइन के रे हालेलुया हालेलुया तो जाओ ဒီမှာအားနေတဲ့သူတွေရှိပေမဲ့ရဲရင်ချင်းတဲ့သူတွေလောက်ဆောင်လိုက်ကဘုရားကတို့အောက်ဖွဲ့ကောင်းချီးပေးပြီးတော့တုံပြလေးဆိုရောက်တို့ရတယ်။ဒုတိယတစ်ချက်သူပါကားတဲ့ဂိလန်သူအမိကပိရိစာဖြစ်ဤဂိလန်ရဲ့မယားဖွားတော့ဖွားမင်းတော်သားတို့ဒီကြီးတော်ကတင်းသည့်အခြားတစ်ပါးတော့မိမအီတားဖြစ်တော်ကြောင့်ငါတို့အဆွေမျိုးနဲ့အတူအမွေမခံရဘူးရစ်ပတ်ကိုဆွေ၍နင်းထုတ်လေ။ဒုတိယတစ်ချက်ကပါဘယ်။ရ
ဘာကြောင့်အားနေတာလဲခဏလေးပြောအဲ့ဒီအိမ်မားတဲ့ तू ကအဲ့ဒီ तू ညီကိုချင်းကြားတယ်မှာ तू ကအဲ့ तू အမေနော် तू အမေကတခြားညီကိုတွေနဲ့အမေချင်းမတူ तू အမေကဘာတူလဲဆိုပြီးတစားဖြစ်တယ်တဲ့အားနေချက်ရှိတယ် तू စမဒါပေမဲ့ तू အားနေချက်ပေါ်မှာ तू စိတ်တကြမနေဘူး तू အားနေချက်ပေါ်မှာဘာဖြစ်ဘူးလဲဖယားရကိုတော့စုံနေဖို့ကြောင်းဖြစ်လာတယ်ဟာလေလုယာ तू အဲ့အားနေချက်ကြောင့်မဲ तू အိမ်ကနေ तू ကိုမောင်းထုတ်လိုက်တယ်အဲ့ဒီအားနေချက်ကြောင့်မဲမင်းကနေငါတို့အိမ်ကအမွေငါတို့အဖေအမွေကိုမင်းမခံတဲ့မင်းကိုထွက်တော့ပါဆိုပြီး तू နေထုတ်ချင်းခံလိုက်ရတယ်အဲ့နေထုတ်ချင်းခံလိုက်ရတဲ့အတွက်ကြောင့်မလို့ပဲပြန်ခေါ်ဖို့ကြောင်းဖြစ်လာတယ်ဟာလေလုယာ तू အဖေရဲ့အမွေတွေမကောက်ဘူးဒီနေ့အစ်တီလာတိုင်းပြည်တပြည်လုံးမှာရတဲ့အမွေဥစ္စာအားလုံးလက်ခံရရှိမဲ့ခေါင်းဆောင်တယောက်နေနဲ့ဘုရားကသူ့ပြန်ပြုပေးတယ်ဟောတင်အားနေနေတင်မိသားစုမှာတင်အားနေနေတာတင်အတ္တဓမ္မက तू များလို့အတင်အားမကြီးပဲနဲ့အားနေနေတာ तू များလို့မတော်ဘူးသူများတော့မတတ်ဘူးဒါပေမဲ့အဲ့ဒီအားနေချက်ကဖရားရဲ့တကူတော့စုံလင်မှုကြောင့်ဖြစ်တယ်ဟာလေလုယာဒါကြောင့်ယောလာခန်းကြီးယောလာအခန်းကြီး၃ပိုင်းငယ်၁၀မှာလည်းပြောတယ်အားနေတော့သူကအားကြီးတွေကိုပြောဆိုစေတယ်ဒါပေမဲ့အဲ့အားနေချက်တွေရှိပါလေဒါပေမဲ့အားနေချက်ပေါ်မှာပဲတော့ကျွန်တော်တွေကမြည်တမ်းပြီးတော့ပြောဆိုနေပုံကိုအားနေတဲ့သူကအားကြီးတဲ့ဆိုတဲ့အကြောင်းကိုပြောပါတဲ့ဟာလေလုယာဒါတည်းရဲ့အားနေချက်တွေကနော်အဲ့ဒီအနေချက်ကို GB 16 GB 16ရေးစိတ်ချဖို့တမဟုတ်ဘူးငါအနေနဲ့မှန်တယ်ဟုတ်တယ်ရေပတာအိမ်ကနေမောင်းထုတ်ချင်းခံရတယ်မှန်တယ်ဒါပေမဲ့အဲ့ဒီပုံမှာမဲ तू စိတ်ချပြီးတော့တော့ဘာလို့မှမလုံနိုင်ပဲ तू မနေဘူး तू ဘာလုံလဲဆိုတော့အဲ့လိုမောင်းထုတ်ချင်းခံရတဲ့ခါမှာထိုးခါတဲ့ရေပတာဒီညီတို့စီမှာထွက်သွားရဲ့
तोबा भी नहीं नेरपी ले पोरो दुरोरी तू ठाने सीवे वे तू ना नहीं लाइट आई है भालू दिले सो तू छोट वाले तू इंगा तू माउंटो रे कामा तू आने चाचा तू माउंटो चिंगाया रे कामा तू छोट वाले तू तो अभी चाइना तू दालो गा माउंट तू मानो ले सो दिमाग बोले ले पोरो दुरो दुरो दी तू ठाने सीवे तू ना लाइट आ रे ले पोरो दुरो तू सो ऐड मार प्योची ने यापा रे सो रो तू मैं मेरे तू अतो मेरा रो तू मैं मेरा सो रो दुरी का तू ना वो लाइट आ रे अरे तू आने चाचा नो आने चाचा तू माउंटो खाया वे मैं आने रे तू को तू बियां बिरो बिया मते मु हालेलुया आने रे तू को तू बियां बिरो स्वे को ला रे और दावी ले तू नींद गाँव में तू थप बिया नहीं आ रे चाइमा अच्छे दिन है तू आने रे तू मैं मेरा तू ना वो लाइट आ रे कमा तू ऐली लुड़ी को बिया मते मु ऐली लुड़ी को तू गाँव सो पियूसू रे ऐली लुड़ी को तू गाँव सो मास आ रे कमा तू ये आने रे या का आज ही या पिला रे हालेलुया ना ती आने चेका कुकु कुले बिया दे मोटे महबू को आने ने जाऊँ आने ने तुरी को ले अपिशा बो मावू को आने ने तो जाऊँ आने ने तुरी को फीमा बो तो प्यागा चुनो को बीड़ा आप ही दे हालेलुया अब तीचे ने जो अभियाच ने चुनो का ये बोलूँ नीचे ने आ आने चे दे मैं मियाँ सा शीरे या बो मा हाँ ना आने ने ना ब्लूशी से तू ये माले ना हम सोनी ब्लूशी मावू ए आने चे बो मा चुनो का तम शिमे ने ना आने ने मैं ना प्यागा आजी दे हालेलुया आने ने दुगा आजी दे लो वो खान सामा आने ने दुगा आजी दे लो प्यो सामा हालेलुया ना मतन नहीं दम ना प्यार तन नहीं ने ना मलों नहीं दम फिर ना प्यार लों नहीं ने हालेलुया ना ठे मा शीरे वुनी नोगा ना को लों नहीं ने कुंभ में सुरे यों जी चुने चुनो रे दिकाला मा अत्यंश आमे हालेलुया ना तन ठे मा शीरे पैसा आवे ना अत्यंश नो मेव दमे ना काउं के मा ना नो काउं के मा शीरे ना पागा ना को छपा बी नहीं ने सुरे यों जी चुने अत्यंश हालेलुया ना वो काउंची पे नहीं निसुरे यों जिसने तेज़ मा हालेलुया ना आने ने तुगा आज दे लो उनका मा आने ने तुगा आने ने लो मुझे नहीं रे को आने ने या का आने ने तुरी को प्यामिरो फेमा बोलो फिर दे तो जाऊँ जिपरा बालोले ले पोलो तू ना तो मा क्वा इंगले माउंटो का मिनो को ने ना गाना लाइम लाने तो आप बान्या मुझे बाओ हालेलुया तिंगुरा इने जिनी आने ने चीने शिकामा शिका शिमाबा मुझे क्या कहने ले चाहिए शिमाबा ना रो क्या कहने बारे सुबह मैं अंगा सिवे बिबे आकुनी ला दाऊ नहीं रे मासा लाई बा तें तन नहीं ने यार तू मासा लाई बा भयाती को काउंची बे मार पीरे हालेलुया ना रो वधिरु पियतना तेरे बस मैं पियतना रे अंगा और लाभियां प्योने बे मार जल्ला जीपुरी ना पियतना रे ने रो अंगा नबलों नहीं वसो मैं लाभियां प्योने मो बु ते आने बे मैं आने ने तू रे तें ना और यावला रे कामा तेरो को ते मासा बोते पीरे हालेलुया तेरे को तें कुंजी बो तो फिरे हाँ आराम में योगा ने नो चोंडे ने हम इतना सुनो योगा ने चोंडे पर सुनो मैं आ तमियो प्योरे वो आ तमियो प्योरे मैं यो मैं योगा ना भालू पिया मारे हो वो पिया दे मामू को मच्छमा है ना वो ऐ मच्छमा ने तूरे को ना पियो को जिम्पे ने कहा तेरे को सुधां भी लाए लूड़ी को मार साबो तो फिर दे सूर्य को नाले खाने से चले हालेलुया हालेलुया लो ते आने पे मैं प्यागा ते आने चिको मचियो ते आने चेपो मां प्याद गोरो सोलिंग से में सूर्य यार लेने चलो तस्मुरु वाले नमत तो उच्च कारों दिमाग भी बचने ऐडी कनानो आ तू आने रे यार तू इंगाने माउंटो खाने यारे यारे खत्ते नहीं गा तू जाओ महोबु सूर्य को नाले से चले तू जाओ महोबु भाजाओ ने तू अपे जाओ तू अपे नो लग जा रा अलां पीते साने तू अपे रो नहीं रो वापिले या ला रा तू अपे मा तू अपे मा जाओ तू वापिले दीचे मा तू चोंडू नहीं आरा तब में तू भालू ले ऐडी अम्मा बो मा तू सफिरो मत तेरो आओ तू अपे मा के बे में तू सब माओ हालेलुया तेरा नाले खाने से चिने दिमाग तू अपने वो तू पीते नहीं सोले चुनाव में तू याँ ना तू ना ना भाई माँ चुनाव चीड़े कामा ये पटा का तकेगो प्याने पत्ते भी दस आशीर्वे पक्को पीते सोले चुनाव तू याँ तू बोले ऐ आमले लुमियोरे को सॉरी आमो लुमियोरे को चुनाव से तो ताई भी नहीं ने सोई ने चुनाव परना सोला थक चोरे दूरी को कुलो तू दिशा शितू प्यार को पुसोरे सो तो यार तू अपने गाना प्यार बे मत दिशा में शिवे ने पीर साने ले तो आने रे पापियां चिन मूरी को लोडे मत मत यारे मूरी को तू लोडे तू पीगा तमे ऐड मत यारे मूरी को शिपरा से पीरो मत यो चेताओ ब्लाइडे हालेलुया दीचे ही माँ चुनाव प्यार चले ते ने ते मानो बारो डाटा होने दूं ते मा ते मी बाचाऊं ते सोन कू कस
တင်းသက်သက်မှာကြုံတွေ့နေရတာမိပါတွေစိုးခဲလို့တော့ကောင်းမိပါတွေမတရားတာလုပ်ခဲလို့တော့ကောင်းတင်းသက်သက်ထဲမှာအဲ့ဒီချိန်ချင်းမင်းကတယောက်နေဆိုရင်ဒီနေ့အဲ့ဒီမင်းအချိန်ချင်းအမင်္ဂလာကိုဒီနေ့တင်းနေကြောဖြတ်တော့ဖို့အတွက်ဖြစ်တယ် Now that generation ကို light မပါလာဖို့နဲ့ဒီနေ့တင်းနေကြောကဖြတ်တော့ပလိုက်ဖို့လိုတယ် hallelujah hallelujah ဖယားဘက်မှာသစ္စာရှိခြင်းနဲ့ဖယားဘက်မှာဖြောင်းမဆွာတက်ရှိခြင်းဖယားဘက်မှာတန်ရှင်းစွာတက်ရှင်ခြင်းနဲ့ကျွန်တော်အဲ့ဒီ curse တွေအလုံးဖြတ်တော့လိုက်ဖို့လိုတယ် hallelujah တချို့ရောပြဿနာတွေကကျွန်တော်သိတယ်ကျွန်တော်တို့ကြောက်မဟုတ်ဘူးမိဘတွေကြောက် hallelujah ကိုကြိုးစားတော့မဖြစ်လာဘူးမိဘတွေကြောက်ဟောမိဘတွေရဲ့ကိုအပြစ်တင်မဟုတ်ဘူးမိဘတွေရဲ့အပြစ်ကိုဝန်ချတောင်းမပြီးကိုကိုတိုင်းဖယားဘက်မှာမန်ကန်စွာကျွန်တော်အသက်ရှင်မယ်ဆိုရင်ကျွန်တော်တို့နောက်မျိုးဆက်ကကောင်းချီးရတဲ့မျိုးဆက်ဖြစ်လာလိမ့်မယ် hallelujah တော့ကျွန်တော်ပြပြချင်တယ်တစ်ခါတည်းမှာမျိုးဆက်တွေကြောက်ကျွန်တော်ကိုတိုင်းမကျမ်းမာရရရှိလာအဖေမကျမ်းမာရောအဖိုးမကျမ်းမာရောအဲ့ခတ်စတွေကကျွန်တော်တို့စီကိုရောက်လာတတ်တယ်။ဒါကြောင့်ဒီနေ့မှပြပြချင်အဲ့ဒီအရာတွေကိုတင်ဖယားနဲ့ဖက်တွေ့ချင်ဖယားနဲ့ယဉ်နေချင်ဖယားနဲ့တွားလာချင်အဲ့ဒီအရာတွေအားလုံးဖျက်ဆီးပလိုက်ပါလို့ကျွန်တော်ခွန်အားပေးချင်တယ်။တင်းအဖေမားတဲ့ပုံစံနဲ့ဆက်မမားပါနဲ့တော့။ဟာလေလုယာ။တင်းအဖေကိုပြစ်တင်မဟုတ်ဘူး။တင်းအဖေကိုမကောင်းပြောတဲ့မဟုတ်ဘူး။သူ့ကိုခွင့်လွတ်ပါပြီးတော့ဘာလို့မလဲသူတို့အဖြစ်ကိုဝန်ချတောင်းမှပြီးတော့ဒီနေ့တင်ကိုယ်တိုင်းဖျောက်မှချင်းနဲ့တန့်ရှင်းချင်းနဲ့ဖျားနဲ့ရှင်နေချင်းနဲ့အသက်ရှင်ပြီးတင်းရဲ့နောက်တဲ့ generation ကို changing လုပ်လိုက်ပါအပြောင်းလဲလုပ်လိုက်ပါ hallelujah hallelujah နောက်နောက်တစ်ချက်ကကျွန်တော်ပြချင်းတယ်ဒီနေ့တချို့တော့အားနေချက်တွေတချို့တော့အမားတွေကကိုကြောင့်မဟုတ်ဘူးမိဘတွေကြောင့်ဘိုးဘေးတွေကြောင့်ဖြစ်တယ်အဲ့ဘိုးဘေးတွေ change ချင်းတွေကိုကျွန်တော်တက်တာမှာဖြတ်တောက်ဖို့လိုတယ်နောက်ထမြောက်ထဲမှာပြောတယ်ထမြောက်34မှာပြောတယ်နောက်ကျွန်တော်ရဲ့ဘူဘီဒီစကနေစတဲ့လာတဲ့ချင်းချင်းက40ရှိ60ရှိအဲ့ဒီအရကိုဘာလို့ပြောလဲကျွန်တော်အသက်တာတွေကနေဖြတ်တောက်ပလိုက်ပလို့လေယေရှုလက်ဝါးကလည်းမခံခဲ့တဲ့အရာတွေအဖြစ်ယေရှုလက်ဝါးကလည်းမပြုတ်ခဲ့တဲ့အမှုတွေအဖြစ်ကျွန်တော်တွေအဲ့ဒီအရကိုဝန်ခံခြင်းနဲ့ကျွန်တော်ဖြတ်တောက်ပလိုက်ပလို့လေကျွန်တော်ကကောင်းကြီးခံရစားမယ့်မျိုးဆက်ပဲယောကောဆက်တယ်မယ့်မျိုးဆက်မဟုတ်ချင်းချင်းကိုဆက်တယ်မယ့်မျိုးဆက်မဟုတ်ဘူးကောင်းကြီးကိုတည်မယ့်မျိုးဆက်ဖြစ်တယ် hallelujah hallelujah ဒါကြောင့်တတိယချက်နဲ့ပြပြချင်တယ်ကျွန်တော်တို့အမားကြောင့်မဟုတ်တဲ့ချို့တော်မားတွေကဒီနေ့ပိုးပီးတဲ့ကြောင့်ဖြစ်တယ်။ကျွန်တော်ကိုယ်တိုင်ဝန်ချတောင်းပါမယ်။ကျွန်တော်တို့ကိုယ်တိုင်တို့ရဲ့အမားတွေကိုသင်ခန်းစာယူပြီးတော့ကျွန်တော်ကိုယ်တိုင်ပြုပြင်ခြင်းအခံပြီးတော့အသက်ရှင်ဖို့လိုအပ်တယ်။ငါဖေးတော့အရက်တောက်သေးတာပဲငါလည်းဆက်တောက်မယ်။ဘာဖြစ်လဲ။ဘာမှမဖြစ်ဘူး။တင်းရဲ့နောက်မျိုးဆက်ကလည်းအဲ့ဒီပုံစံတိုင်းဖြစ်နေနေမယ်။ဟာလေလုယာ။တင်းဘလောက်ပဲတာဓမီတွေဆုတောင်းပေးဆုတောင်းပေးတင်းဆက်လုံနေကြောင်းအဲ့ဒီခန်းစာဆက်ရောက်နေအောင်ပါပဲ။Hallelujah. တောင်းကျွန်တော်ဘာလို့ပြောလဲဒီအချိန်မှာကျွန်တော်တွေဖြတ်တောက်လိုက်ဖို့လိုပါတယ်ကျွန်တော်ကိုယ်တိုင်ဘုရားဘက်မှာဖြောင်းမှချင်းဘုရားဘက်မှာတန့်ရှင်ချင်းဘုရားဘက်မှာယဉ်သိစွာဘုရားနဲ့အတူမန်ကန်စွာကျွန်တော်တက်ရှင်ချင်အပြည့်အဲ့ဒီအရာတွေကိုကျွန်တော်တွေထားခဲ့လေ Hallelujah. နောက်နောက်ပတ်လေးချက်ခဏတော့ကျွန်တော်ပြောတယ်မှာတော့ပါသွားပြီကျွန်တော်တွေအားနည်းချက်ကသူ့တပားကိုမဆာဖို့တွေ့ဖြစ်တယ် Hallelujah. ဘုရားကိုပြစ်တင်ဖို့တည်းလည်းမဟုတ်ဘူးကိုယ့်ကိုယ်ကိုပြစ်တင်ဖို့တည်းလည်းမဟုတ်ဘူးသူတပါကိုလေငါတော်အာနေနေတာမင်းကိုလေနော်အာနေတာဘာဖြစ်လို့လဲဆိုပြီးအပြစ်တင်မဟုတ်ဘူးအာနေတဲ့သူတွေကိုကူဖို့အတွက်ဖြစ်တယ်။တော့ခဏတော့ကပြောတယ်နော်ပိုင်ငယ်သုံးတယ်မှာလက်ပေါ်တော့သူတို့တွေသူ့ထံ၌စီဝေ၍သူ့နောက်၌လိုက်ကြ၏တဲ့။ဟာလေလုယာ။ဟာလေလုယာ။အဲ့ဒီလူတွေကိုသူကောင်းဆုံးပြုစုပေးတယ်။အဲ့ဒီလူတွေကိုသူကောင်းဆုံးဆွဲခေါ်ပေးတယ်။သူစီမာသူတော်မနော်တကယ်အင်္ဂါနေမောင်းထုတ်ခံရလဲဆိုသူကိုယ်တိုင်ဝမ်းနေနေတဲ့ချိန်ဖြစ်ကောင်းဖြစ်လိမ့်မယ်။သူကိုယ်တိုင်ကြေကွဲနေတဲ့ချိန်ဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့သူကြေကွဲနေတဲ့ချိန်မှာတောက်လို့ကြေကွဲနေတဲ့သူတွေနောက်တဲ့အရှုံးပေါ်တဲ့လူတွေနောက်တဲ့စိတ်တက်ကြနေတဲ့လူတွေသူ့နောက်ကိုလိုက်လာတယ်။အဲ့ဒီချိန်မှာဘာလို့ဘူး။ငါတို့စိတ်တက်ကြနေတာကွာဆိုပြီးတော့ပြောမဟုတ်ဘူး။ကျွန်တော်တွေကအဲ့စိတ်တက်ကြနေတဲ့သူတွေကိုဆွဲခေါ်ဖို့တွေ့ဖြစ်တယ်။သူတို့အားနေတဲ့အရာကိုကျွန်တော်မဆာဖို့တွေ့ဖြစ်တယ်ဆိုရဲကိုနားလေခိုင်းစေချင်တယ်။ဟာလေလုယာ။သင်အားနေတာအားနေတဲ့သူတွေကိုပြစ်တင်ဖို့အားနေတော့သူတွေကိုကိုချင်းစာတတ်ဖို့အတွက်ဖြစ်နေ။ hallelujah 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 ကိုချင်းစာတတ်ဖို့တွေ့ပြီ။သူတို့ကိုဆွဲခေါ်ဖို့အတွက်ဖြစ်တယ်။သူတို့ကိုလမ်းပြပေးဖို့အတွက်ဖြစ်တယ်။ hallelujah နောက်တစ်ခုကတော့နံပါတ်5ချက်နေနဲ့ဖရားအတွက်တစ္ဆာရှိစွာကျွန်တော်တွေလှုပ်ဆောင်မယ့်ခါကလာဖြစ်တယ်။အဲ့မှာ तू တော့ဘာရပြီမှာ तू တွားနေ तू နောက်ကိုလိုက်လာတဲ့အားနေသူတဲ့ तू အဲ့မှာ तू ရဲ့တက်တော့သူတိဆောက်ကြတယ်။တည့်ရတော့ဘာဖြစ်လာကြလဲ။ဣတိလလူမျိုးတွေဣတိလတိုင်းနိုင်ငံမှာဒီနေ့အာမုံလူမျိုးတွေကလာပြီးတော့စစ်ချီလာကြတယ်။အာမုံလူမျိုးတွေကလာပြီးတော့စစ်တိုက်မယ်လို့ပြောတဲ့ခါမှာ
ไอ้มาชื่อไอ้ตู้มองทุบจ้าไอ้ตู้ก็ไม่รู้ปูรู้ပြောท่าไอ้หลูนี่ก็ทีนี้ตรุอู้ส่องไปตูฤตรุก็ซ้วยขอไปมั้ยหลูไม่ชื่อหรอกไอ้เฉยมาตรุบาตรียาเลยซอเยปราก็ตรุตวาตรียาเลยบาจอกเยปราก็ตรียาล่ะติเช่ตูก็คุณอาจีซอตัดชินเลยตรุตีเลยทีโลกาลาမျိုးมาชันตูก็ไม่จอกไม่ยินใส่เยมั้ยตูก็เยปราပဲရှိတယ်ฮาเลลูยาทีโลฮีลิ่งน้องมั้ยตูก็เยปราပဲရှိတယ်ทีโลโนยันตูก็ပြန်ပြောညင်းဆဲမယ်ရန်သူကိုပြန်ပြောအနိုင်ပိုင်မယ်သူကရှေပတပဲရှိတယ်ဟာလေလုယာဒီနေ့တနေ့ကျွန်တော်လေဒီနှုတ်ဘတော်နားတော့ကျွန်တော်ကိုယ်ရှေပတပြဖို့လိုတယ်ဟာလေလုယာဟာလေလုယာဒီနေ့ဒီလိုအိမ်ကြီးဟောရတီလူပဲရှိတယ်ဟာလေလုယာဒီလူအနိုင်ရောဂါကိုဆုတောင်းရတီလူပဲရှိတယ်ဆိုတော့အရာတွေကျွန်တော်ဒီကာလမှာရတာပေါ့လို့တော့ရှေပတရဲရင်နေဆိုတော့အစ်တလာတိုင်းပြည်တပြည်တော်မှာရှေလူတွေကတည်တယ်ဒီကောက်ရှေ့ဆက်တော့မှာရန်သူတွေဘလောက်ပဲအာကြီးကြီးသူရောက်သူရှေ့ဆက်လိုက်မယ်ရောက်သူတော့တိုက်လိုက်မယ်ဆိုတော့အစ်တလာလူမျိုးတွေကအကုန်လုံးတိကြတယ်ဒါကြောင့်သူ့ကိုမရမကတော့ခေါ်တယ်နောက်တစ်ခါတော့ပြောတယ်အဲ့ဒီအာနေတဲ့အရာတွေကို तू ဆွဲခေါ်တတ်တယ်ဆိုတော့လူတွေတိတယ်ဟာ तू ကိုမောင်းထုတ်ခဲ့မယ် तू ပြန်ပြပြစ်တယ်မယ် तू မဟုတ်ဘူး तू ကအာနေတဲ့သူကိုဆွဲခေါ်ပြီးအာကြီးကြောင့်ကိုဖျားအာကြီးကြောင့်ကိုတတ်တဲ့ထူတတ်တဲ့သူဖြစ်တယ်ဆိုတော့လူတွေတိတယ်ကောင်းရေပတာကိုအစ်ဒီလာလူမျိုးတွေကအာမုံလူမျိုးတွေကိုပြန်စစ်တိုက်ပွဲအတွက်လာခေါ်တယ်။ဟာလေလုယာ။ဒါကြောင့်ဒီကာလဆိုးယုံလာတဲ့ဒီလိုကာလမှာတော့ကျွန်တော်နိုင်မြန်မာနိုင်ငံမှာဆိုပူဆိုးတဲ့နိုင်ငံရေးရောတော့ဒီယောဂါရောဆိုးယုံလာတဲ့ဒီကာလမှာဖယားကရေပတာလူလူမျိုးဖယားဘက်မှာရှေးရင်ဆိုတာနဲ့ဒီနေ့မြောက်များဆိုတော့ဖိနှိပ်ချင်းညင်းဆဲချင်းဒီနေ့ယောဂါရဲ့ညင်းဆဲချင်းတွေမှာကြုံတွေ့နေရတဲ့သူတွေကိုလွတ်ချင်းပေးဖို့အတွက်ရေပတာလူလူမျိုးတွေကိုဖယားကလိုချင်တယ်တော့ကျွန်တော်တို့ဒီကာလမှာရေပတာလို့ကျွန်တော်တက်ရှင်အောင်ဟုတ်သူရန်သူတွေကစစ်ချီလာတဲ့ခါမှာအစ်ဒီရာလူမျိုးတွေကရေပတာကိုလာခေါ်တယ်အဲ့ဒါနဲ့ဘာလို့လဲဆိုတော့ရေပတာကစတိုက်ပလုပ်တဲ့ခါမှာသူဘာပြောလဲဆိုတော့အပိုင်ငယ်29မှာပြောတယ်ထိုခါထောက်ရပြားရဲ့ဝိညာဉ်တော်ဒီရေပတာပေါ်မှာတက်ရောက်၍သူဒီကီလပီမနာရှိပီတို့ရှောက်လက်ကီလပီမစ်စဘာမျိုးတို့လူ၍အာမုံလူတို့ကိုစစ်ချီ၍တော်လေရေပရာဒီထောပြတစ္ဆာဂတိထားလက်အကေရဲ့ကိုတို့ဒီအာမုံမျိုးတို့ကိုကျွန်ုပ်လက်နဲ့အတ်တော်မူလေအကျွန်ုပ်ဒီအာမုံမျိုးသားတို့ကိုရှီရမညင်ဝတ်စွာပြန်ရတော့ခါကျွန်ုပ်ကိုခီးဥပြူအနှောင်းကအကျွန်ုပ်အိမ်တကားဘဝမှာထွက်လာတော့သူမိဒီကထောရပြအမှန်ဆက်တက်၍မီးရှို့ရပူစောပါမီဟုတစ္ဆာထားပြီးမှတဲ့သူဘာလို့လဲဆိုကျော်စစ်တော့တိုက်မယ်ဒီလူမျိုးတွေကိုကျော်စစ်တော့တိုက်မယ်ဒါပေမဲ့ကိုတို့ကိုကြည်ပြူတယ်တဲ့ကိုယ်တော်ကျွန်တော်ကိုလာနိုင်ပေးတယ်ဆိုရင်ကျွန်တော်ကိုတကောင်းဘာကလည်းလာကြိုးတဲ့သူကိုတဲ့ကျွန်တော်ဘာဖြစ်ကျွန်တော်ကိုတော်ကိုပူဆောင်မယ်။ဟာလေလုယာဒီကာလမှာဘလို့ဖယားတော့ဘလို့တက်ရှင်မယ်။တစ္ဆာနဲ့ကျွန်တော်တက်ရှင်ရမယ်။ဟာလေလုယာအချိန်နေကောင်းရင်လုပ်မယ်။အချိန်နေမကောင်းရင်မလုပ်ဘူးဆိုတော့အသက်တာမဟုတ်ဘူး။တစ္ဆာတရားနဲ့ကျွန်တော်ဖယားအမှုတော်ထဲမှာကျွန်တော်လှုပ်ဆောင်ရမယ်ကာလဖြစ်တယ်။တစ္ဆာရှိရှိနဲ့ကျွန်တော်ဒီကာလမှာတက်ရှင်ရမယ်။ဟာလေလုယာရှုံးချသူတွေဒီကာလမှာတစ္ဆာရှိရမယ်။ငွေချင်းမှာတစ္ဆာရှိရမယ်ဖယားနဲ့ယဉ်နေချင်းမှာတစ္ဆာရှိရမယ်ဖယားနဲ့တော်လာချင်းမှာတစ္ဆာရှိရမယ်ဟာလေလုယာတစ္ဆာနဲ့ဖယားနဲ့အမှုတော်ထဲမှာတော်လာမယ်ကာလဖြစ်အဲ့လိုမျိုးလုပ်တဲ့ခါမှာဘာဖြစ်လဲရှင်ပရာရဲ့အတိကသူ့ကိုဥဆောင်တာအတိကသူ့ကိုအဲ့လူတွေမြောက်များဆုံးဥဆောင်ဖို့အတွက်အတိကသူ့ကိုအကြောင်းရင်းဖြစ်စေတာပါလေအပိုင်ငယ်နဲ့စက်ကုန်ထိုးကားတဲ့ထာဝရဖယားရဲ့ဝိညာဉ်တော်ရဲ့ရှင်ပရာပေါ်မှာတက်ရောက်ရွေးတဲ့ဟာလေလုယာအဲ့ဒီမှာမင်းတားပေါ်မှာနော်အဲ့ဒီကာရရဲ့အလင်းတန်းပေါ်မှာမောင်ပိုင်တစ်ခုလုံးကိုအလင်းပေးမဲ့ရှင်ပတာပေါ်မှာဘာလို့တက်ရောက်လဲဆိုတော့တန်ရှင်သောဝိညာဉ်တော်ကတက်ရောက်လာတယ်။ဟာလေလုယာ။နောက်ကျွန်တော်ဗာပြပြချင်တယ်ဒီကာလမှာဝိညာဉ်တော်ကိုအမိမပြုတ်ပဲနဲ့ဘာမှလုပ်လို့မရတော့ဘူး။ဟာလေလုယာ။အလင်းမောင်ပိုင်နေတဲ့နေရာမှာအလင်းပေးနိုင်ဖို့အတွက်တန်ရှင်သောဝိညာဉ်တော်ကျွန်တော်ပေါ်မှာတည်နေဖို့လိုတယ်။တန်ရှင်သောဝိညာဉ်တော်ရဲ့ပြည့်ဝနေဖို့လိုတယ်။တန်ရှင်သောဝိညာဉ်တော်ရဲ့တကောနဲ့ကျွန်တော်တွေအမှုဆောင်ဖို့လိုတယ်။ဝိညာဉ်တော်မရှိရင်တင်ကလည်းမောင်မိုက်ထိုက်ကမောင်မိုက်ပဲဖြစ်လိမ့်မယ်ဝိညာဉ်တော်တက်ရောက်လာမှရှင်ပတာဆိုတာမောင်မိုက်နေတဲ့ဆိုးရုံနေတဲ့ညင်းဆဲချင်းခံရတဲ့အစ်တီလာလူမျိုးအားလုံးကိုမဆာကဲတင်ပေးနိုင်တဲ့ခေါင်းဆောင်တယောက်ဖြစ်လာတယ်ဘာကြောင့်လဲဝိညာဉ်တော်အဖြစ်သူတော်လို့တော့ကျွန်တော်ဒီနေ့မှာချစ်တဲ့ညီကိုမောင်နှမတွေကိုကျွန်တော်ဒီနေ့မှာခွန်အားပေးခြင်းနဲ့ဒီနေ့တင်ကိုယ်တိုင်မောင်မိုက်ထဲမှာနစ်မြုပ်နေတဲ့သူတယောက်ဖြစ်နေဆိုရင်တော့မကြခင်မှာဖယားရဲ့အလင်းတိုင်းရောက်လာပြီးတင်ကိုယ်တိုင်အဲ့ဒီမောင်မိုက်တကယ်လွတ်ချင်ခွင့်ရတော့မယ်
हालेलुया भयागा दिने चुनौरों को ये पता लो म्योपे सोयोडे काला लूडाइन कोसे टाइ अतेशी नेरे काला मा भ्रावा प्यावो मशावे ने लोची नालो नेरे काला मा चुनौरों का थावा प्यावो सही नालो चुमे शाबी वुनी नो अमीजी वुरो अतेशी में सोई दिने सारे निंसे चिं आमा जाऊं नेरे लूडी म्यो म्यासवा चुनौरों आपसे लुच्चे เกดินชินยามะจนเราอาภิพยาบงดิชามะจนเราอาภิหมองไม้နိုင်ငံมาชื่อနေတဲ့သူတွေကအလဲနိုင်ငံတွေတော့ကူးပြောင်းလာတော့မယ်ဟာလေလုယာဒါဆိုရင်ကျွန်တော်တွေမောင်မိုက်မှာရှိနေတဲ့အဲထဲမှာကျွန်တော်တွေကအလင်းတန်းတစ်ခုအနေနဲ့ကျွန်တော်တွေအသက်ရှင်အောင်ဆိုရင်နှုတ်ဘတော်ပဲကိုအားပေးခြင်းနဲ့ကြောင့်ဒီနေ့မှာနှုတ်ဘတော်နားထောင်နေသူတွေကြားထဲမှာတင်ကိုယ်တိုင်ယဉ်စေခြင်းခံရတယ်နတ်ဆွေ ဖိနေချင်းခံရတယ်မချမ်းမချင်းကြရမှာတင်ကိုယ်တိုင်ကြုံတွေ့နေရတယ်ဆိုရင်ကျွန်တော်ကွာပေးခြင်းနဲ့ဒီနေ့မှာပဲတင်ချမ်းမလာလိမ့်မယ်ဒီနေ့မှာပဲတင်လွတ်မြောက်လာလိမ့်မယ်ဒီနေ့မှာပင်လေဖျားရဲ့တကူတော်ကတင့်ကိုလွတ်ချင်းခွင့်ပေးလိမ့်မယ်လို့ကျွန်တော်ကွာပေးခြင်းနဲ့ဟာလေလုယာအခုနှုတ်ဘတော်ကနားထောင်နေတဲ့ချိန်မှာပင်လေတင်ချမ်းမသွားလိမ့်မယ်တင်လွတ်ချင်းခွင့်ရလိမ့်မယ်တင်အ